ನಿಮ್ಮ ಅಲ್ಲಿ ಹೋಯ್ ಮೋಳ ಆಯ್ ನಿಮ್ಮ ಅಲ್ಲಿ ಏಳೆ ಸಾರು ನಿಮ್ಮ ಅಲ್ಲಿ ಅಲ್ಲಿ ತಿಳು ಬಾಲ ಪಾಯಿನ್ ಪಿಂಗ ಮಾ ಸೀದಾ ನಿ ನಾಯ್ ಶಿ ಅಮ್ಮ ನಿಮ್ಮ ಅಲ್ಲಿ ಕೋಯಿ ಗಾ ಜಿ ವೈ ನೇ ನಿಮ್ಮ ಅಲ್ಲಿ ಸಾಜಿನ ನ ಮೌಲೆ ವೇ ಸಾ ಕ್ವಾ ನೋ ಹಾ ಕೋಯಿ ಯಾ ಲೆ ಕೋನಿ ಮಾ ಲೆ ನಿಂಗೆ ಚೋಚೋ ಲೆ ಯೋ ತಿಯಾ ತೆ ಬಿ ತ್ವಾ ಖೈ ಸ್ಯಾ ಲಾ ಪಿರೋ ಲು ಸೋ ಲೆ ಫೈ ಯಾ ಮಾ ಲೆ ಚಾ ಲಾ ದೇ ನಿಮ್ಮ ಅಲ್ಲಿ ಯಾ ರೋ ಮಾ ತ್ವಾ ಯೇ ಬಾ ಉ ಹ್ಮ್ ಕೋಯಿ ನೋ ನಿಮ್ಮ ಅಲ್ಲಿ ಮಿ ತಿಯಾ ತುಕು ಕು ಲೋ ಮೇ ರೋ ಮಾ ಚೆನ್ ನೇ ಮೇ ಯಾ ಉ ಜಿ ರೆ ಕೋಯಿ ನೇ ಬೆ ತು ತ್ವಾ ಬೆ ಲು ಲೆ ಓ ಮಾ ನಿಮ್ಮ ಅಲ್ಲಿ ಯಾ ಲೆ ကိုကြီးတို့မှာတွေးသားရင်းချတော့ဒီအမောင်တော့နှစ်ယောက်လည်းရှိတာပဲကိုကြီးညီမတို့ဂျင်းထဲစားလားဂျင်းမထဲပါဘူးညီမလေးရေနော်ဒီပန်းညာကိုလာလဲဆိုတော့ငါညီမလေးကိုလိုက်ပို့ပေးတာနော်သဘောပေါက်ဟုတ်လို့လားကိုကြီးရဲ့တေချာလေးစဉ်းစားပါဦးကိုကြီးအရင်နေခိုးထွက်လာတာကိုညီမလေးသိသွားလို့အသေးမရမကလိုက်မယ်ဆိုတာမှကိုကြီးတားခဲ့ရလေအခုမှပန်းဆိုင်လိုက်ပို့မယ်လေးပါလိမ့်နဲ့ဟွစကားကိုချိုသွင်းနေသေးတယ်ကိုကြီးနော်ဘူဘူချင်းတော့တိတ်မဆောချင်ကြမှာနဲ့ကိုကြီးရဲ့ဟာညီမလေးရလေကွာခတ်လိုက်တာဒီမှာကိုကြီးကညီမလေးကိုဘယ်လောက်ချစ်တယ်ဆိုတော့ညီမလေးသိရတာနဲ့။ဘာပြီးတော့ညီမလေးသဘောမတူတယ်ပန်းသူနဲ့ကိုကြီးအဆက်တက်ဖြတ်ပြီးသွားတယ်။ကိုသူနဲ့မပတ်သက်တော့ညီမလေးရဲ့။ဘာပြီးတော့ပန်းသူကလည်းညီမလေးရဲ့ကိုကြီးအခြေဆုံးတူးတော့ညီမဆိုတာ तू မသိဘူးလေ။ကိုကြီးဘယ်သူနဲ့မှမတွေ့ပါဘူးညီမလေးရဲ့နော်။ကိုကြီးတကယ်ပြောရနော်။အဲ့ပန်းသူဆိုတဲ့မမနဲ့ကိုကြီးတကယ်အဆက်ဖြတ်လိုက်ပြီနော်။ညီမလေးကသဘောမတူဘူးဆိုတာအကြောက်ရှိပါတယ်ကိုကြီးရဲ့။အဲ့မပန်းသူကတခြားရက်ကွက်ကလေပြီးတော့ तू ကရီးစားများတယ်တဲ့။အဲ့လိုရေးသားများတဲ့သူနဲ့ညီမလေးကိုကြီးနဲ့တဘောမတူနိုင်ပါဘူး။ညီမလေးကတော့ဘေးအရာမမတော်တာနဲ့ပဲကိုကြီးနဲ့လက်ဆက်စီခြင်းလေ။ဟုတ်ပါပြီညီမလေးရဲ့ဟုတ်ပါပြီ။ဒါပြည့်ညီမလေးတခုတော့ရှိသေးတယ်ညီမလေးကိုကြီးကအခုရေရန်စာနေပြီ။အဲ့ဒါညီမလေးရေလေးသွားဝယ်ပြပါလားနော်။ကိုကြီးဒီနားအဆောက်နေတယ်။တဖွားမှမဖွားဘူးဟုတ်ပြီလား။ဟုတ်ပါပြီ။ကိုကြီးရေတကယ်စာနေဆိုတော့ညီမလေးသွားဝယ်ပြပါမယ်။ကိုကြီးပြောတဲ့အတိုင်းဒီနေရာမှာပဲစောင့်နေနော်။ညီမလေးသွားဖို့ပတ်ဆက်လဲပေးအောင်။ကဲဟုတ်ပြီကိုကြီးပတ်ဆိုင်ဟာရှုပ်တယ်ညီမလေးရောကိုကြီးတို့ရေလဲဝယ်ခဲ့ညီမလေးစားကျင်တဲ့ဥစားရဲ့ကြိုက်တာစားခဲ့ပတ်ဆိုင်လိုက်ပေးလိုက်မယ်ဟုတ်ပြီလားနော်ကိုကြီးနော်ဒီမှာပဲစောင့်နေအေးပါတော်ပါသေးရဲ့အခုမှပဲအပူလုံးကြီးကျသွားတယ်တော်တော်လေးအပူပေးတယ်ငန်းညီမပဲဟာပြက်တနာပဲတိုင်းတော့လည်းဘလောက်ရောက်နေလောက်ပြီနောက်ကျတော့ငါ့ကိုစိတ်ဆိုးနေကုန်တယ်မလိုက်တော့အောင်ပြန်ပန်းနုတောင်းမမရပန်းနုရဲ့စောင့်နေကြပြီလားကိုလည်းလေစင်မောလူမောဖြစ်နေပါပြီပန်းနုရဲ့ပန်းနုစောင့်ရတာကြာမကြာတော့မသိဘူးကို့ကိုစောင့်ရတာကြာလို့လေပန်းနုတော့အခုပြန်တော့မလို့ကိုကလည်းဘာလို့အဲ့တော့ကြာနေရလဲပန်းနုစောင့်ရလို့လည်းကြည်ပါမလဲပြီးတော့ရှိလာပြီလားလို့တောင်းမမရပန်းနုရဲ့နော်နောက်ကြရင်ပန်းနုချိန်တိုင်းအချိန်တိုင်းနောက်မကြောင်ကိုလာခတ်မယ်ပန်းနုကိုတို့စားရတာနေနဲ့စကားပြောအောင်လေဆိုင်အောင်သွားအောင်နော်ပန်းနုလိုင်းနဲ့မုတ်ဝဲလာတယ်ကို့ကိုစောင်းနေတယ်လေစားတာဖိုက်တောင်တော်ပြည့်နေပြီပန်းနုတို့ဒီနားမှာပဲထိုင်ကြရအောင်လေနော်ဆိုပါဦးဒီမှာလဲအေးအာဝါသားလဲကောင်းတယ်လေကောင်းလေနိုင်ရဆိုတော့ဆက်စပ်တဲ့ကိုကမှထိုင်ပြီးတော့စကားပြောမယ်ကိုကြီးတို့ဒီမှာပဲစောင်းနေမယ်ဆိုပြီးတော့ဘယ်သွားပြည့်ပြီလဲမသိပါဘူးဟာကိုကြီးကတော့ငါ့ကိုအချိုသိမ်းတော့ဂျေးထက်သွားပြန်ပြီထင်တယ်တွေ့မယ်ငါနဲ့တွေ့အောင်မယ်ဘယ်ဟုတ်ပါဟမ်ဘယ်ဟုတ်ပါဒီနေ့ပန်းနုနဲ့ပထမဆုံးတွေ့ရမယ်ဆိုတော့ကိုကညာအဲ့လိုမပြောဘူးပန်းနုရဲ့ကိုကနောက်ပြီးတော့ရင်ထဲခုံနဲ့ဆိတ်လို့ချနေရင်ခုံသားများလည်းအခုတည်နေတည်မပြောက်သေးဘူးနားမကြည့်ပါလားသွားပါအဲ့လိုအပူတွေပြောလို့ပန်းနုကယုံမထင်နေလားပန်းနုကိုချစ်တယ်ပြောပြီးတော့ပန်းနုကိုထားခဲ့မယ်ဆိုရင်တော့ပန်းနုကတော့ကိုကိုလုံးဝခွင့်မလွတ်ဘူးပန်းနုကြောင့်တိသွားမယ်မှတ်ပန်းနုရဲ့ချစ်စရာကောင်းရတကယ်စွာလန်သေးလေးခလေးလေးကြာနေရတယ်ဒီမှာပန်းနုကိုကလည်းပန်းနုကိုဘယ်လောက်ချစ်တယ်ဆိုရင်လေသားလည်းပန်းသူအိလည်းပန်းသူတွားလည်းပန်းသူဘာပဲလို့လို့ပန်းသူဖြစ်နေတာကိုယ်စိတ်ထဲမှာလीအဲ့အစွဲရောင်ချွလို့မရတော့ဘူးပန်းသူရဲ့ဟောပန်းသူအရင်ချစ်တာတွားပါဟုတ်ပါပြီအပြောလားလက်တွေ့လားဆိုတာပန်းသူကတော့စောက်ကြည့်အောင်မယ်ဒါပဲနော်ပန်းသူကလွယ်လွယ်နဲ့ယုံလိုက်မယ်လို့တော့မထင်နဲ့ဟုတ်ပါပြီပန်းသူရဲ့ပန်းသူယုံကြည်အောင်ကိုကလည်းပန်းသူပို့ချစ်မယ်ပို့ပြီးတော့ဂျူးဆိုင်မယ်ဘူးလို့လို့ဆယ်ပန်းသူယုံကြည်အောင်အားပါပေးမယ်လာခဲ့ဟိုးဟိုးခူထားစရာပန်းချန်ထဲမှာနော်လူတွေအများကြီးပဲကိုအဲ့လိုဆူလောက်တာတွေပန်းနုမကြိုက်ဘူးနော်တွေ
တွေ့ပြီတွေ့ပြီပြောတော့ဆက်တွေ့ဖြစ်လိုက်ပြီလေဘာလင်းနဲ့အခုကြတော့မဘန်နူနဲ့လာတွေ့နေစုပုံနေတဲ့ဒေါသတွေကကိုကြီးရောမဘန်နူရောနင်ရောလည်းဒုက္ခပေးပြမယ်ငဲကိုဘာမှတ်နေရလဲ sorry ပါဘန်နူရေကိုကလည်းလေဘန်နူကိုတက်တည်ပြချင်နေတာစိတ်ကဒေါသလိုပါဘန်နူရေနော်ဟာညီမလေးကိုကြီးကိုဘယ်လိုလုပ်ရှာသိသွားလဲညီမလေးဒါနဲ့ဘန်နူနဲ့ကိုကြီးကဟိုလမ်းကြုံလို့ခဏဒီမှာစကားပြောနေရနော်ဘာညီမလေးဟုတ်လားဖေဖေအခုတော့ကို့သမီးအရေးခေါက်ခေါက်တောင်မှညီမလေးဘာလို့ပြောနေပြီပေါ့လေအေးဟုတ်ဒီမှာမရဘူးဖေသမီးမမင်းနဲ့ကိုကြီးကျယ်တိုက်ပြောအောင်မှာဖေဖေလောက်ပုံတွေကမဟုတ်သေးဘူးနော်သမီးတို့သားမီးကိုလူကြားထဲမှာပြောခိုင်းရအောင်လုပ်နေရပဲကို့ထွန်းရှင်ပန်းနုညားတယ်နော်ပန်းနုချစ်ကိုလည်းလိမ့်နေပန်းနုကတော့ရှင်မမိမနဲ့သမီးရှိမှမသိလို့ပန်းနုကရိုးသားချစ်ခဲ့တာပါခုကျတော့ကြည်ပါဦးတမီးလေးတောင်ဒီရွယ်ရောက်နေပြီဖန်းနုရယ်မဟုတ်ပါဘူးကိုရှင်းပြပါမယ်နော်ဒါကိုရဲ့ညီမလေးအရင်ခောက်ခောက်ကြည့်ပါဖန်းနုမယုံဘူးဆိုလဲကိုရဲ့ကိုလိုက်ခက်လဲဖေဖေနဲ့မေမေလိုက်မေးကြည့်လဲကိုယုံကြည်ပဲပါ तू ဒိန်းနေတာဖန်းနုရယ်မဟုတ်ဘူးမမမဟုတ်ဘူးဖေဖေညာနေရအယုတ်ဒီမှာသမီးကဖေဖေရဲ့တမီးအရင်မှာမမီးရဲ့ဘဝရဲကိုတနာစရာကောင်းပါတယ်သမီးတို့တားဖားတွေအစေပြေပြေနဲ့နေနေအောင်လို့နိုင်ငံခြားမှာအလုပ်တွေလုပ်ပတ်ဆက်တွေချရနေတာဖေဖေကတော့တခြားမိန်းကလေးတယောက်နဲ့အခုလိုချိတ်တွေ့နေတာကိုမိမိသာသိရဲကိုခံစားရမှာပဲမိမိကစကားပေါ်မှာအလုပ်လုပ်နေရတာပါသမီးလေးပြောတာတွေကလေအမှန်တွေပဲဖြစ်ရမယ်ကိုထွန်းရှင်လိမ့်နေရဆိုတာအရင်သိတာတာပဲသိတယ်ဟုတ်ဒီမှာရှင်ဟာလေကိုမိမနဲ့သမီးလေးမျက်နှာအောင်မထောက်ဘူးပြီးတော့ပန်းနို့ကိုလည်းရှင်လက်စားတယ်တော်ပြီရှင်တခုံးကထမဟာနဲ့ပန်းနို့ကလည်းမလိုက်လာနဲ့ဒါပဲပန်းနို့ဟာပြဿနာပဲညီမလေးနေပါရှောက်လုံနေရလေဟာအမအူငါ့ကိုပန်းနို့စိတ်ဆိုးပြီးထွက်သွားပြီထင်းတော့သွားပြီဟာအောက်မဲကိုကြီးကမားတာနော်ပြောတော့သူနဲ့အဆက်သက်ဖြစ်လိုက်ပါပြီဆိုဟင်းအခုတော့လာတွေ့နေတာစိတ်တော်မကောင်းနင်းလေငါ့ကိုလေအသေးကောင်နေထက်လို့ပြန်ပြီဟာဒုက္ခပဲမှာပန်းနို့ထွက်သွားပြီဒါတော့မှပညာပပလေးပဲထုတ်ထုတ်ထားရနော်အယုတ်ဒီမှာမင်းရက်ထားကိုညီမလေးကိုဘဒူးမှကြေးထဲလို့မရဘူးဆိုတာနင်းတော့နင်းကလှုပ်လိုက်ရင်တော့အယုတ်ဒီမှာ